ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များအမောင်ဤလွမ်းမိုးမှုအောက်မှလွတ်မြောက်ရန်ပထမဦးစွာဖျားသခင်ကိုတင်သစ္စာဆောင်တည်ရမည်ဖြစ်ပြီးတမန်တော်ကိုလိုက်စားရန်ပင်ကိုအားဖြင့်စိတ်အားထက်သန်ရမည်ဖြစ်သည်ထိုခါမှသာတင်သည်မှန်ကန်သောအခြေအနေတစ်ခုရှိနိုင်လိမ့်မည်မှန်ကန်သောအခြေအနေတွင်အသက်ရှင်ခြင်းသည်အမောင်ဤလွမ်းမိုးမှုမှလွတ်မြောက်ခြင်းအတွက်မရှိမဖြစ်ရှိထားရမည်လိုအပ်ချက်ဖြစ်သည်မှန်ကန်သောအခြေအနေမရှိခြင်းသည်ဖျားသခင်အားသစ္စာဆောင်တည်မှုမရှိခြင်းနှင့်တမာတရားကိုရှာဖွေဖို့ပင်ကိုအဖျင်စိတ်အားမထက်တန်ခြင်းဖြစ်သည်ပြီးလျှင်အမောင်ဤလွမ်းမိုးမှုမှလွတ်မြောက်ခြင်းမှာစဉ်းစားเสียရမလိုပေငါဤနှုတ်ကပတ်တော်များသည်အမောင်ဤလွမ်းမိုးမှုအောက်မှလူသားဤလွတ်မြောက်ခြင်းနှင့်ဆိုင်သည့်အခြေခံအကြောင်းရင်းဖြစ်ပြီးငါဤနှုတ်ကပတ်တော်များနှင့်ညီလက်တွေ့မလုံဆောင်နိုင်သောလူများသည်အမှောင်ဤလွှမ်းမိုးမှုအချုပ်နှောင်များမှလွတ်မြောက်နိုင်ကြလိမ့်မည်မဟုတ်မှန်ကန်သောအခြေအနေတစ်ခုတွင်အသက်ရှင်ရန်ဆိုသည်မှာဘုရားသခင်ဤနှုတ်ကပတ်တော်များ၏လမ်းပြမှုအောက်တွင်အသက်ရှင်ရန်ဘုရားသခင်ကိုသစ္စာဆောင်တည်သောအခြေအနေတွင်အသက်ရှင်ရန်တမန်တော်ကိုရှာဖွေခြင်းအခြေအနေတစ်ခုတွင်အသက်ရှင်ရန်ဘုရားသခင်တို့ရှိုးသားစစ်မှန်စွာမိမိကိုယ်ကိုအသုံးခံခြင်းနှင့်ဆိုင်သည့်လက်တွေ့အရှိတရားတွင်အသက်ရှင်ရန်နှင့်ဖျားသခင်ကိုစစ်မှန်စွာချစ်ခြင်းခြေနေတစ်ခုတွင်အသက်ရှင်ရန်ဖြစ်သည်ဤခြေနေများနှင့်ဤလက်တွေ့ရှိတရားတွင်အသက်ရှင်သောသူများသည်တမာတရား၏နှဆိုင်မှုတွေသို့၎င်းတို့ဝင်ရောက်သည်နှင့်များတဖြည်းဖြည်းပြောင်းလဲကြလိမ့်မည်ဖြစ်ပြီးအမှုနှဆိုင်သထက်နှဆိုင်သွားသည်နှင့်များ၎င်းတို့ပြောင်းလဲကြလိမ့်မည်ပြီးလျင်နောက်ဆုံးတွင်၎င်းတို့သည်ဖျားသခင်ရယူခြင်းခံရသည့်လူများနှင့်ဖျားသခင်ကိုစစ်မှန်စွာချစ်သောလူများတေချာပေါက်ဖြစ်လာကြလိမ့်မည်။အမောင်ဤလွှမ်းမိုးမှုမှလွတ်မြောက်ပြီးသူများသည်ဖျားသခင်၏အလိုကိုတဖြည်းဖြည်းတေချာအောင်လေ့လာစည်းစိမ်နိုင်ကြပြီးရှင်းကိုတဖြည်းဖြည်းနားလည်လာကြလိမ့်မည်ဖြစ်ကနောက်ဆုံးတွင်ဖျားသခင်၏လူယုံများဖြစ်လာကြလိမ့်မည်။၎င်းတို့သည်ဖျားသခင်နှင့်ပတ်သက်၍အယူဆများတိုးမထားကြသကဲ့သို့သူ့ကိုပုံကန်ခြင်းမပြုယုံသာမကယခင်က၎င်းတို့စိတ်ဆွဲခဲ့ကြသည့်အယူဆများနှင့်ပုံကန်မှုတို့ကိုလည်းတာ၍ပင်မုန်းတီးကြက၎င်းတို့၏စိတ်နှလုံးများတွင်ဖျားသခင်တို့စစ်မှန်သောချစ်ခြင်းမေတ္တာဖြစ်ပေါ်လေသည်အမှောင်၏လွမ်းမိုးမှုမှမလွတ်မြောက်နိုင်ကြသည့်လူများသည်ဇာတိပဂရိအလုံးကိုလုံးဝနေရာယူထားပြီးပုံကံမှုဖြင့်ပြေကြလေသည်၎င်းတို့၏စိတ်နှလုံးများသည်လူသားယူဆများနှင့်အသက်ရှင်ခြင်းတို့အတွေးခေါ်များဖြင့်၎င်းတို့ကိုယ်တိုင်၏ရွယ်ချက်များနှင့်စဉ်စားဆင်ခြင်ခြင်းများဖြင့်ပြည့်နေကြပေသည်ဖျားသခင်တောင်းဆိုသည့်အရာမှာလူသားထံမှတခုတည်းသောချစ်ခြင်းမေတ္တာဖြစ်သည်သူတောင်းဆိုသည့်အရာမှာလူသားနေဖြင့်သူ၏နှုတ်ကပတ်တော်များနှင့်သူတို့ချစ်ခြင်းမေတ္တာပြည့်သောနှလုံးသားတစ်ခုကိုနေရာပေးစေဖို့ဖြစ်သည်။ဖျားသခင်နှုတ်ကပတ်တော်များတွင်အသက်ရှင်ဖို့၎င်းတို့ရှာဖွေသည့်အရာကိုသူ၏နှုတ်ကပတ်တော်များတွင်ရှာဖွေဖို့သူ၏နှုတ်ကပတ်တော်များအတွက်ဖျားသခင်ကိုချစ်ဖို့သူ၏နှုတ်ကပတ်တော်များအတွက်ပြေးဖို့သူ၏နှုတ်ကပတ်တော်များအတွက်အသက်ရှင်ဖို့ဤအရာများသည်လူကစွမ်းဆောင်ရရှိဖို့ကြိုးပမ်းသင့်သည့်ရည်မှန်းချက်များဖြစ်သည်။အရာရာကိုဖျားသခင်နှုတ်ကပတ်တော်များအပေါ်တွင်တည်ဆောက်ရမည်ထိုခါမှသာလူသားသည်ဖျားသခင်သတ်မှတ်ချက်များကိုဖြည့်ဆည်းနိုင်လိမ့်မည်လူသားသည်ဖျားသခင်နှုတ်ကပတ်တော်များဖြင့်ပြင်ဆင်မထားပါကသူသည်စာတန်ပိုင်ဆိုင်သောလောက်ကောင်တကောင်သာဖြစ်ပေသည်ဤရာကိုချိန်ဆလောသင်၏အတွင်းတွင်ဖျားသခင်နှုတ်ကပတ်တော်ညီမြအမြင့်တွယ်ပြီးဖြစ်သည်သင်သည်မည်သည့်အရာများတွင်သူ၏နှုတ်ကပတ်တော်များနှင့်အညီအသက်ရှင်လျက်ရှိနေသည်နီမည်သည့်အရာများတွင်ထိုနှုတ်ကပတ်တော်များနှင့်အညီအသက်မရှင်ဘဲနေနေခဲ့သည်နီဖျားသခင်နှုတ်ကပတ်တော်များသည်တင့်ကိုလုံးဝထိန်းချုပ်မထားပါကတင့်၏စိတ်နှလုံးကိုမည်သည့်အရာကအတိအကျနေရာယူထားသည်နီတင့်၏နေစဉ်အသက်တာတွင်တင့်သည်စာတန်၏ထိန်းချုပ်ခြင်းခံရလျက်ရှိသလောသို့မဟုတ်ဖျားသခင်နှုတ်ကပတ်တော်များကတင့်ကိုနေရာယူလျက်ရှိသလောသူ၏နှုတ်ကပတ်တော်များသည်
တင်းဤဆူတောင်းခြင်းများအခြေပြုသည့်အခြေခံအုတ်မြစ်ဖြစ်သလောတင်းသည်ဘုရားသခင်၏နှုတ်ကပတ်တော်များ၏ဉာဏ်လင်းပေးခြင်းမှတဆင့်တင်းဤအပြတ်သဘောဆောင်သောအခြေအနေမှထွက်လာပြီးပြီလောဘုရားသခင်၏နှုတ်ကပတ်တော်များကိုတင်းဤတည်ရှိခြင်း၏အခြေခံအုတ်မြစ်ဖြစ်မှတ်ယူရန်ဤသည်မှာလူတိုင်းဝင်ရောက်သင့်သည့်အရာဖြစ်သည်တင်းဤအသက်တာ၌ဘုရားသခင်၏နှုတ်ကပတ်တော်များမရှိပါကတင်းသည်အမှောင်ဤလွမ်းမိုးမှုအောက်တွင်အသက်ရှင်နေသည်ဖျားသခင်ကိုတင်ပုံကန်နေသည်သူ့ကိုတင်ခုခံနေပြီးသူ၏နာမကိုတင်ကုန်သည်ညှိုးစီလျက်ရှိပေသည်ဖျားသခင်၌ထိုသောလူများ၏ယုံကြည်မှုသည်ဒုက္ခပေးခြင်းနှင့်နှောက်ယှက်ခြင်းတသက်ဖြစ်သည်တင်အသက်တာမည်များကိုသူ၏နှုတ်ကပတ်တော်နှင့်ညီအသက်ရှင်ပြီးပြီနီတင်အသက်တာမည်များကိုသူဤနှုတ်ကပတ်တော်များနှင့်အညီအသက်မရှင်ဘဲနေပြီးဖြစ်သည်နီဖျားသခင်ဤနှုတ်ကပတ်တော်ကတင့်ကိုတောင်းဆိုသည့်ကြားထဲမှမြည်မြသည်တင်ဤအထဲတွင်ပြည့်စုံပြီးဖြစ်သည်နီမြည်မြသည်တင်ဤအထဲတွင်ဆုံးရှုံးပြီးဖြစ်သည်နီထို့သောသောရာများကိုတင်သေးချစွာကြည့်ရှုစစ်ဆေးပြီးပြီလောအမှောင်ဤလွှမ်းမိုးမှုမှလွတ်မြောက်ခြင်းသည်တန်ရှင်သောဝိညာဉ်တော်၏လှုပ်ဆောင်ချက်နှင့်လူသား၏စက္ကတ်ထားသောပူပေါင်းဆောင်ရွက်မှုနှစ်ခုလုံးလိုအပ်ပေသည်လူသားသည်မှန်ကန်သောလမ်းကြောင်းတွင်မရှိဟုအဘယ်ကြောင့်ငါပြောသည်မှန်ကန်သောလမ်းကြောင်းပေါ်ရှိသည့်လူများသည်ပထမဦးစွာ၎င်းတို့၏စိတ်နှလုံးကိုဖျားသခင်ထံပေးနိုင်ကြလေသည်လူသားမျိုးနွယ်သည်အမှောင်၏လွှမ်းမိုးမှုအောက်တွင်အမြဲအသက်ရှင်ခဲ့ကြပြီးဖြစ်ကစာတန်၏ကြေးကြုံဘဝအောက်တွင်နှစ်ပေါင်းထောင်ချီရှိခဲ့ကြပြီဖြစ်သည့်အတွက်ဤသည်မှာဝင်ရောက်ဖို့အလွန်ရှည်ကြသည့်အချိန်ရသောလုပ်ငန်းတာဝန်တစ်ခုဖြစ်သည်သို့ဖြစ်ရာဤဝင်ရောက်မှုကိုတစ်ရက်သို့မဟုတ်နှစ်ရက်များဖြင့်မရရှိနိုင်ပေလူတို့သည်မိမိတို့ကိုယ်တိုင်အခြေအနေကိုသဘောပေါက်နိုင်ကြဖို့အလို့ငါဤကိစ္စရက်ကိုယနေ့ငါဖော်ထုတ်ပြောရပေသည်အမှောင်ဤလွှမ်းမိုးမှုသည်မြည်သည့်အရာဖြစ်သည်ဆိုသည်နှင့်အလင်းတွင်အသက်ရှင်ရမှာမြည်သည့်အရာကိုဆိုလိုသည်တို့ကိုလူသားကသိမြင်နိုင်သည်နှင့်တပြိုင်နက်ဝင်ရောက်မှုသည်များစွာသာ၍လွယ်ကူလာပေသည်ဤသည်မှာအဘဲကြောင့်ဆိုသောတင့်နေဖြင့်စာတန်ဤလွှမ်းမိုးမှုမှမလွတ်မြောက်နိုင်မီထိုလွှမ်းမိုးမှုကမြည်သည့်အရာဖြစ်သည်ကိုသိရှိရမည်ဖြစ်သောကြောင့်ဖြစ်သည်ထို့နောက်တွင်မှတင်သည်ရှင်းကိုစွန့်ပစ်ဖို့နီလန်းတစ်ခုရှိလိမ့်မည်ဖြစ်သည်ထို့နောက်တွင်လှုပ်ဆောင်ရမည်အရာမှမူလူသားများ၏ကိုယ်ပိုင်ရေးကိစ္စဖြစ်သည်အရာရာတဲသို့အပြုသဘောဆောင်သောရှုထောင့်မှဝင်ရောက်လောပြီးလျှင်ဘယ်သောအခါမှမတုံမလုံမဆောင်ဆိုင်နှင့်ဤနီလန်းဖြင့်သာတင်သည်ဖျားသခင်၏ရယူခြင်းခံရနိုင်ပေသည်